sick game, no? The tea, private vote in here, young girl. The tea, private vote. I don't do it at time. Okay. The Latin Yanetchi and a vote. The vote sick, young girl. ไทยเนี่ยนะบ่ครับว่ามายอมีกูได้ตะดาด้วยมาบ่เนาะแล้วเลี้ยวย้ายไปเจนน่ะบ่มาเอาใส่กันมาเก็บเป็นนี่เนี่ยที่นี่อ่ะเยิ้ชื่อเลยบ่เนาะดาบีชมาหุบเอาดาหุบไปอ่ะมายอมีบีชเนี่ยหุบไปมายอมีซิตี้เนี่ยกูจ้าได้มาช้านี่แหละ เนียลีมาปุ๊บใส่ลงไปแล้วปุ๊บลีกาปุ๊บไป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 ปุ๊
你说你干嘛嘛你这啥了吧阿罗明了吧你看你老爷爷嘛不能အဓိကတော့ဒါမိုင်ယာမီရဲ့ဒါ travel key စင်မှာအခုကမိုင်ယာမီမြို့မှာထူးထူးခြားခြားကဘာပေါ်မှာဘယ်မြို့မှာမှမရှိပါဘူးသူကမိုင်ယာမီ trolley လို့ခေါ်ပါတယ် bus car ပေါ့နော်တစ်သားအိမ်နဲ့လောက်တာတဲ့ bus car တစ်မြို့လုံးကိုပတ်နေတာပါအလက်ကားစီးရတာပါကျွန်တော်အဲ့ဒီကောင်နဲ့စီးလာတယ်စီးလာပြီးဒီဘက်အဆုံးကိုတအားကျွန်တော်ပြောတဲ့တောင်ဘက်ပိုင်းကိုရောက်နေပါပြီတစ်လန်ဘက်ကိုရောက်နေပြီမိုင်ယာမီရဲ့တောင်ဘက်ဆောက်ဘက်ကိုရောက်နေပြီလမ်းကတက်လမ်းဆုံးသွားပြီပေါ့တက်လမ်းဆုံးပြီဒါ0လမ်းပေါ့ဒါစက္ကန့်ကိုရောက်လာပြီအဲဒီဘတ်စကားနဲ့ကျွန်တော်တို့ကအလဲကားစီးရတာအဲတော့ဘတ်စကားပေါ်ကဆင်ဟိုရှောက်ရိုက်ပြီးအဲဘတ်စကားကိုပြန်တက်မရပြီးတမျိုးလုံးပတ်မယ်ဟိုဘက်အဲ့ဒီမြောက်ပိုင်းကိုလည်းရောက်မှာပေါ့အဲ့ဒါမျိုးနဲ့လိုက်စီးနေတာပါအဲတော့မိုင်ယာမီစီးတီးကမိုင်ယာမီမြို့တော်ကနေပြီးတော့ဝင်ငွေကောင်းနေဖြစ်ပါမယ်ဘတ်စကားကိုအလဲကားစီစဉ်ထားတာအဲတော့မိုင်ယာမီဘီချ်ထဲမှာရှိတဲ့resident နေတဲ့ပြည်သူတွေလည်းအဲ့ဒီဘတ်စကားနဲ့အလကားစီးပြီးတော့တနေရတနေရပွားလာလို့ရတယ်လို့ကျွန်တော်တို့လူတိုးရစီလည်းအဆင်ပြေတာပေါ့အဲ့ဒါလေးပါစိတ်ဝင်စားစရာကောင်းပါလေကဘာပေါ်မှာဘယ်မှာမှအလကားစီးလို့မြို့ပေါ်မှာဘတ်စကားစီးလို့ရတဲ့နေရာမရှိပါဘူးဒီမိုင်ယာမီဘီချ်နေရာပဲမြေပုံမှာအဆက်မပေါ်ဘူးအကြီးကြီးပါစင်ကာပူနဲ့ဆယ်စားလောက်ကြီးမဲ့မြို့ကြီးပါမိုင်ယာမီဘီချ်ကစင်ကာပူစရာမြေပုံမှာအဆက်လေးပေါ်တာမိုင်ယာမီဘီချ်ကတော့အကျုံးဆွေတိုင်းတစ်ခုပါအဲ့တော့အဲ့မျိုးပေါ်မှာနေထိုင်တဲ့လူကြီးရှိမယ်အဲ့ဒီတွေ့အစိုးရကဒီမြို့ပတ်နေတဲ့ဘတ်စကားတလိုင်းပေါ့သူတို့ကတော့မိုင်ယာမီ trolley လို့ခေါ်တယ်အဲ့လားပါစီးတယ် free ပေါ့နော်အဲ့ဒါကိုကျွန်တော်တို့စီးလာတာအဲ့တော့ဒီမှာလူတွေကသွားလာနေကြတယ်မှစပိန်တွေစီးနေကြတယ်လားစိတ်ကမ်းပေါ့သူတို့ခွေးချောင်းကြတာပေါ့နော်ဘာသူတို့တင်မောသူတို့လာပြီးတန်ရှင်းရေးတွေလုပ်နေကြတာအဲ့ဒီတင်မောဝင်းနေလို့တော့ပြေးမဝင်ပါဘူးပိုင်ရှင်နဲ့သူဧည့်သည်ရလို့ရင်ကျွန်တော်မတကားဂိတ်နဲ့တကားပိတ်ထားပါလေပြေးမဝင်ပါဘူးအခုမှကိုတင်တင်မောကြီးသွားနေပါလေဟိုမှာဒါမယာမီစိတ်ကန်ကိုတင်တင်မောကြီးကိုတင်နာတင်မောကြီးသွားနေပါလေမအားလို့တွေးလိုက်ပါတော့နော်ကိုတင်နာတင်မောကြီးကိုတင်နာတင်မောကြီးသွားနေပါပြီစိတ်ကန်ထွက်သွားတာပါအဲ့တော့အားလုံးတွေးတိုင်းပဲဒီပုတ်တွေကဒေါ်လာတန်ရာနဲ့ကြည့်တယ်မယ့်ပုတ်တွေပါကိုပိုင်ပုတ်တွေပေါ့ကိုပိုင်းဆက်လေးပေါ့ပျော်စီပုတ်တယ်ပေါ့နော်အနေအောင်ရောက်နေတာပါအော်ဒီစိတ်ကလေးကတာရပါလေနော်ပျော်စီရမှာတော့တပ်ပြီးရိုက်ပြပါမယ်အားလုံးမင်္ဂလာပါကျွန်တော်အပိုင်းလေးအပိုင်းလေးနေရိုက်ပြပါမယ်နော်အားလုံးမင်္ဂလာပါ